ဒီကနေ့အတွက်သတင်းအချင်းချုပ်ကိုတင်ပြပါမယ်။မြန်မာသမ္မတဦးထင်ကျော်ရထူးကအနာယူလက်ကြောင်းဒီကနေ့ပဲကြေညာလိုက်ပါတယ်။တာဝန်ကအနာယူမှာဖြစ်ကြောင်းသမ္မတယုံကြေညာချက်ကဖော်ပြခဲ့ပေမဲ့မကြာသေးခင်လာရီကကျန်းမာရေးကြောင့်ပြပမှာစေကူတာမှုခံယူခဲ့ရတဲ့သမ္မတဦးထင်ကျော်အနာယူသွားတဲ့အကြောင်းရင်းကိုတော့တိတိကျကျပြောမသွားပါဘူး။လိလသွားတဲ့သမ္မတနေရာမှာတော့လက်တလုံးမှာဒုတိယသမ္မတဦးမြင့်ဆွေတာဝန်ယူမှာပါ။သမ္မတရထူးနေရာကိုအလုပ်လုပ်ရခုနှစ်ရက်အတွင်းအစားထိုးခံအပ်သွားမှာဖြစ်ကြောင်းလည်းသမ္မတယုံထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သမ္မတဦးထင်ကျော်တာဝန်ကအနာယူကြောင်းကြေညာခဲ့တဲ့တနေ့တည်းမှာပဲပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ဟာလည်းနှုတ်ထွက်ကြောင်းကြေညာခဲ့တာပါလွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကတော့သမ္မတဦးထင်ကျော်နေရာမှာအစားထိုးမှာဖြစ်ကြောင်းလဲအာဏာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြောခွင့်ရသူမုံရွာအောင်ရှင်ကိုကိုးကားပြီးတော့ Writers တင်ကဖော်ပြပါတယ်တောင်ကိုရီးယားသမ္မတမွန်ဂျေအင်းကအမေရိကန်နဲ့တောင်မြောက်ကိုရီးယားသုံးနိုင်ငံပါဝင်တဲ့ထိပ်တည်ဆွေးနွေးပွဲတွေဖြစ်လာနိုင်ခြေရှိပြီးဒီတွေ့ဆုံပွဲမှာကိုရီးယားကျွန်းဆွယ်ကနျူကလ িয়ার ချိမှုတွေအဆုံးသတ်ရင်ရည်ရွယ်ဆွေးနွေးသင့်တယ်လို့ဗိုလ်ထုတ်နေမှာပြောဆိုပါရယ်ဆိုးလ်မြို့မှာရှိတဲ့ Blue House သမ္မတအင်ဒေါ်မှာကျင်းပတဲ့ကိုရီးယားနှစ်နိုင်ငံကြားထိပ်တည်ညီလာခံကျင်းပရဲ့အကျိုးဆွေးနွေးပွဲအတွင်းအဲ့ဒီလိုပြောဆိုလိုက်တာပါတောင်ကိုရီးယားနှစ်နိုင်ငံကြားထိပ်တည်ဆွေးနွေးပွဲအပြီးနောက်ပိုင်းဖြစ်လာမဲ့အမေရိကန်မြောက်ကိုရီးယားထိပ်တည်ဆွေးနွေးပွဲဟာသမိုင်းဝင်အဖြစ်ပြည်ကြီးတစ်ခုဖြစ်လိမ့်မယ်လို့လည်းသမ္မတမွန်ဂျေအင်းကပြောပါတယ်တရုတ်ပြည်မကြီးကနေတိုင်ဝမ်ကျွန်းတီးခြားခွဲတော်ရေးကိုဆန့်ကျင်တဲ့တရုတ်သမ္မတရဲ့ပြင်ထန်တဲ့သတိပေးချက်ထွက်ပေါ်လာချိန်မှာပဲတိုင်ဝမ်ရေးလက်ကြားကိုဖြတ်မောင်းသွားတဲ့တရုတ်လေရင်တင်တင်မောနောက်ကိုခြေအခံလိုက်ဖို့ကြက်လေရင်တွေနဲ့တင်မောတွေကိုဆီလုထားတယ်လို့တိုင်ဝမ်ကဒီကနေ့ပြောပါတယ်တရုတ်သမ္မတရှီကျင်းပင်ကတိုင်ဝမ်ကျွန်းခွဲတော်ရေးကြိုးပမ်းချက်တွေကိုဆန့်ကျင်ကြောင်းတရုတ်ပြည်သူကွန်ဂရက်ရဲ့နှစ်ပတ်လည်ညှိလာခမှာမိန့်ခွန်းပြောကြားခဲ့တဲ့နေ့မှာပဲတိုင်ဝမ်လေကြောင်းကာကွယ်ရေးဆောင်ထဲကိုလောင်နင်းလေရင်တင်တင်မောနဲ့အရန်တင်မောအုပ်စုတို့ဝင်ရောက်လာကြတာပါတရင်အချင်းချုပ်ကိုတင်ပြခဲ့တာပါရှင်